Melody World တန်ဆင်များနဲ့ကဘာပြိတ္တနဲ့ဝေးကွာနေတာနည်းနည်းကြာသွားပြီအဲ့ဒါလည်းတောင်းပါအောင်မယ်အန်တီဂျွိုင်းဆာနည်းနည်းခยีထွက်နေလို့ပါလို့နောက်တစ်ခုကလည်းခยีထွက်ပြီးပြန်လာတော့ချက်ချင်းလောက်လာတော့ဘာဖြစ်နေလဲဆိုနာစီချောင်းဆိုးတုတ်ကွေးကွေးနေတော့အသားလည်းတိတ်မကောင်းတော့ဒိုင်လူကြီးကတော့ပြန်ပြီးတော့ကလေးတွေတောင်းပါအောင်မယ်ပြိတ္တကိုလည်းတောင်းပါအောင်မယ်ဒီအတန်ဝင်ဝင်နဲ့ပဲကိုပြောရမယ်လို့ကိုလောက်ရမှာပါနော်ကဲဒီတစ်ပတ်လည်းအကုန်ကောင်းပါတယ် level 2ဆိုတော့မကောင်းရင်လဲ level 1ကနေမတက်ဘူးပေါ့နော်အရင်ဆုံးပြောမှာ now นี่ pitch တော့မရိုင်ဘူး key နည်းနည်းမြင့်တော့ awesome ရတယ် half key လောက်ချလိုက်ရင်ပိုကောင်းမယ်လို့အန်ဒီဂျွဲဆိုတော့ထင်ပါတယ် no အောင် pitch လည်းမရိုင်ဘူးမင်းမှာပြစ်တစ်ခုရှိတယ်ဘာလဲဆိုတော့ two ရဲ့လင်းနဲ့အရန် two အောင်ဆိုထားတယ်အတန်တုံးက two ရတဲ့ထဲတယ်တူအောင်ဆိုတော့ပထမတစ်ပတ်ကဟုတ်နေတာပေါ့နော်နောက်ပိုင်းကျတော့တူတာယော့ပြီးမူတရတယ်အကုန်လုံးကြကုန်နော်အဲ့ဒါကြောင့်စုမရတာအမားတော့တိုင်းမပါဆောကဘာဖြစ်လို့ပထမစုနဲ့လွဲရလဲဆိုအဝင်းမှာတိတ်ပြီးတော့တိုင်းပင်မမှန်ဘူးကိုကကိုသိတယ်မဟုတ်လား grand ဆိုမင်းသားနောက်ကြဒါပေမဲ့ anti joy ဆိုတိုင်းနေရသဘောကောင်းစွာနဲ့မင်းအတန်ကောင်းတဲ့အတွက်ကို level 2လည်းဖြစ်တဲ့အတွက်နည်းနည်း short ပေါ်စဉ်းစားလို့ဒုတိယဆူရရနော် level 3မှာဒီလိုမလုပ်ပါဘူးနော်အဲ့ဒါလေးမှတ်ထားဒီတစ်ခါတော့အန်တီနွဲ့ရေဝဲကောင်းတယ်လို့မပြောတော့မကောင်းရင်မကောင်းတဲ့အတိုင်းပြောပါတယ်ကောင်းရင်လည်းကောင်းတဲ့အတိုင်းပြောပါတယ်တို့ရော level 1မှာပို့ပြီးတော့ short ပေါ်စဉ်းစားတယ် level 2မှာနည်းနည်းလေးပဲ short စဉ်းစားတယ် level 3ကလုံးဝမစဉ်းစားဘူးနော်အဲ့ဒါလေးသတိထားကဲနောက်တစ်ခါနန်းစာချီလေးတမီး mood နည်းနည်းလိုနေတယ်နော်អော်တဲ့နေရာလေးတွေပါလေနည်းနည်းလေးရှာဖြစ်တယ်အဲ့တော့အဓိကဘာဖြစ်လဲဆိုတော့တမီးကဒီသချင်းနဲ့မလိုက်ဘူးနော်နီနီခင်စောသချင်းကိုကကြိုက်လို့ဆိုပေမဲ့နီနီခင်စောရဲ့တုံးနဲ့တမီးတုံးနဲ့တိတ်မတူတမီးကချိုးနေတယ်နီနီခင်စောကခတ်မာမာလေးနော်အဲ့တော့ဖြစ်နိုင်နောက်တစ်ခါနီနီခင်စောသချင်းမယွေးနဲ့နီနီခင်စောလည်းကိုတပြဲပဲအရန်ကြိုက်ပါတယ်တို့တော့လေတယောက်နဲ့တယောက်ကမတူတုံးမတူပါဘူးเนาะမတူတဲ့တုံးကိုတချင်းကြိုက်လို့ယူဆိုတယ်ဆိုတော့မှားတယ်เนาะအဲ့တော့တမီးအဲ့ဒါလေးစူးစမ်းလိုက်ရင်တည့်ရပါပါเนาะကဲဒေါ်စင်လေးကတော့တော်တော်စူးစမ်းထားတယ်ဟလားဒီတစ်ခါလည်းရပြန်ပြီမနေ့ကဆိုရင်ဒီလိုတစ်ချိန်လုံးစူရတယ်တမီးကိုအဲဒီနေ့လည်းလှပနေတယ်မိကသမားတွေပဲနေပြင်ထားတယ်တင်တယ်ရည်နေတယ်ဟုတ်မယ်တင်တယ်အဲကောင်းပါတယ်ဒီလိုလှလှပပလေး level 3ကျပိုလှအောင်လုပ်ကြเนาะပိုလည်းကောင်းအောင်ဆိုတမိရပါလေဆိုတော့တမိတချင်းတဲ့တမိနဲ့လိုက်တယ် Irene Tone နဲ့တမိ Tone နဲ့လည်းနည်းနည်းဆင်တယ်ပေါ့เนาะအဲ့တော့တမိတို့သားတို့အားလုံးမှတ်ထားရမှာကို Tone နဲ့ဆိုရင်ကောင်းမယ်တချင်းကိုပဲရွေးပါเนาะလွဲပြီးတော့မဆိုတဲ့เนาะအဲတချင်းအရင်ကောင်းနေကြိုက်ယူတယ်ဆိုမလုပ်နဲ့ကိုနဲ့လိုက်ချင်းမှလိုက်မှာเนาะအဲ့တော့တမီး expression ကောင်းတယ် mood လည်းကောင်းတယ် pitch လည်းမရိုင်ဘူးနော်ဒါတွေအန်တီတို့ကကြည်တာဟုတ်နော်နောက်တစ်ခါတမီး timing မမှောင်အဓိကလုံးဝရပ်သွားပြီးတော့ပြန်ဝင်တဲ့ချိန်မှာအဲ့ဒီမှာအန်တီတို့အမှတ်ပေးတာပြန်ဝင်တဲ့ချိန်မှာကွက်တိဖြစ်ရမယ်နည်းနည်းလေးမှရိုင်သွားရင်အဲ့ဒါယော့တာပဲအဲ့ဆိုဆိုလို့ဖြစ်သွားမယ်နော်မင်းလို့အဲ့တော့ဆက်ပြီးတော့စူးစမ်း level 3မှာမပြုတ်ကြနဲ့နော် level 2မှာတော့ဟုတ်နေသုံးကြရင်နေနေရော့ရော့ကုန်ကြတယ်အန်တီတို့တတိထားမိတယ်အဲ့တော့3မှာလည်းမပြုတ်ကြနဲ့လို့ဒီလိုပဲဆက်ပြီးတော့ကောင်းကောင်းဆိုတချင်းကောင်းကောင်းယူနော်ဒါပဲ thank you